치나온 친네 또라니 여기도 야 치나온 친네 안다면 신네 가차 할렐루야 가차 산다 뜻다마 가차 산 알아내 저너 이 나이 들어오면 짠 사백이네 짠라로 란소ရောက်서서가နှုတ်ကပတ်တော်ကလည်းအထဲမှာပေါ်လာတယ်။သင်ရဲ့အမျက်ထွက်ခြင်းကိုအပြစ်မဖြစ်စေ။သင်အမျက်ထွက်ရာ၌နေမဝင်စေနဲ့။ဒါလည်းဆိုရအောင်ယုံကြည်သူဆိုပြီးမှအမှုကိုဖွင့်တော်သူမဟုတ်။ယုံကြည်သူဆိုဒီမှာအမှုကိုပိတ်တော်သူ။ဟာလေလုယာ။ယုံကြည်ဆိုတာဘာလဲလဲအမှုကိုဖွင့်တာလားပိတ်တာလားပိတ်တာကျွန်တော်တို့ကဒီတရားဆွဲချင်းများသလားမမေးနဲ့အမှုများသလားမမေးနဲ့ဖယားစီမှာအမှုတွဲတာများနေရှိလားမရှိလားဟောဖယားကျွန်တော်လေးကိုရောကိုစိတ်နာစိတ်ရဲ့ဒီဝင်တော့မယ်ကိုလွတ်ပါမိမလည်းတော့စဉ်းစားနေယောက်ျားထူတယ်မဟုတ်ဟုတ်တယ်လေအကြောင်းငါဒီလိုပြောရတယ်လေဆိုပြီးတော့မယ်သူဟာသူကိုမလို့ကိုဖြစ်ပြီးတော့ပါလေရေမိုးလေးချိုးတနခါလေးပတ်ချလေးတခါဒီလိုက်နာလေးနဲ့ကျွန်တော်ရောက်တော့ပုတ်တင်ရင်းနဲ့တူတယ်ကတူလေးတော့စိတ်ထဲမှာဘာပဲအရင်ပြောမလားသူကအရင်ပြောမလားပေါ့အဲကျွန်တော်လည်းဝင်ချင်းတတော်စလေးနဲ့ဒီလိုလုပ်တော့တက်စားဒီစဘာလို့တယောက်ဟာတာပဲလို့ဒီဟာတာပဲအခုတော့ရှိရန်ချေပြီးတော့ပြန်တဲ့တဲ့အချိန်မှာလင်မယားနေတော့တကယ်အရသာရှိတယ်မပြောတော့ဘူးကဲကြည့်ဖြစ်ပါစေ။ဘာလို့ရမှာလဲ။ဘာလို့ရမှာလဲ။ဘာလို့ရမှာလဲခါချသောအတ္တတာရှိပါကြည့်ကြည့်တယ်။အပြည့်ရမချီတော့လေ။တေမသွားနဲ့။အတ္တတာမှာကောင်းချင်တဲ့ရှုံးတယ်။ရောက်တော့ချက်ကောင်းကြည့်ပြီးပါစေ။အသိတော်မှာလည်းချီနှောင်ခြင်းမရှိပါစေနဲ့မိသားစုမှာလည်းမရှိပါစေနဲ့ဒီကောင်မောင်တော်မှာကြားထဲမှာချီနှောင်ခြင်းမရှိပါစေနဲ့ယုံကြည်သူများတိုးဖြစ်သောကြောင့်ခါချပါတစ်ချက်လားခါချဟာလေလုယာမကောင်းဘူးလားမကောင်းဘူးလားကြည့်ရနံပါတ်1ယုံကြည်သူထဲမှာလေသူထဲမှာလေခရစ်တော်ထဲမှာနံပါတ်2ယုံကြည်သူတဲ့ခမီးတော်ထဲမှာလေအထဲမှာရှိတော့ကြောင်းကဲနံပါတ်1ဘသူထဲမှာလေဘသူထဲမှာလေနံပါတ်2နံပါတ်2နံပါတ်1ဘသူထဲမှာလေခရစ်တော်နံပါတ်2ဒါဆိုဘသူစိတ်ချရမှာလေယေရှုကိုလည်းစိတ်ချရမယ်ခမည်းတော်ကိုလည်းစိတ်ချရမယ်စိတ်မချဘူးလားစိတ်မချဘူးလားNumber 2 agak belau jenis loh. Yui dok chin kalah. Nanti le? Yui dok chin kalah. Boleh sudah? Ipnya orang rasa. Ipnya orang rasa. Akan jile. Apa yang tahu se? Yui dok chin kalah tay am. Dino ku. Desai kadom mudo. Desai kadom mudo. Desinawi nogo. Desinawi nogo. Se. Benasi jadi. Jadi, dapat tulis tema le. Tulis tema le. Nama ni. Tu tema le. Nama tu. Nama tu. Desinawi no ye. Tema si. Contoh jam. Đâu lu ya. Khô lu ya tala. Yu lu ya ti tala. Sai ma chau la. Sai chai ba ka betul le. Phaya le. Betul le? Betul le? Phaya le. Betul le?
betul le Ja, vidare. Jadi lu kau sembari le kau sih Ketinci saya cakap. Ketinci saya cakap buku saya mana apa sih nama ni betul masih do punya do saya percaya pula saya percaya pula saya percaya jadi maka sih ayat ada le maka tu ya tahu tu le ayat kiye tahu jadi no ni jah sayaစိတ်ချရပြီဖြစ်တော့ကြောင်းတဲ့ယုံကြည်သူတွေဘယ်လိုပဲအသက်ရှင်ရှင်ကဲတင်ချင်းရှုံးနိုင်သလားကျွန်တော်နေကြတယ်သူတို့ကကျွန်တော်ပြန်ကြည့်တယ်ဖျားပေးပြီးတော့ကဲတင်ချင်းဆုံးဆုံးရှာကြောင်းရှိဟာလေလုယာအာမင်ဘာကြောင့်လဲဆိုတော့ကြည့်မြောက်ရအကြီး30နဲ့အဲ့ဒီ30ကျမ်းမှာကြတော့ဓမ္မဟောင်းကျမ်းကာလမှာကြတော့အဖြစ်တစ်ခုခုလုံမိလို့ရှိရင်နာမည်စရင်ပယ်ထက်ခြင်းခံရတယ်ကဲတင်ခြင်းဆုံးရှုံးခြင်းဒါနဲ့ကျေးဇူးတော်ကာလမှာကြတော့ယာဒိတ်3ပါးထဲမှာကျမ်းစာကပြောတယ်အလင်းမပယ်ကြည့်ဆိုရအောင်နောက်လိုက်ဆိုပြအောင်အလင်းမပယ်ပေးသလားမပေတော့ကြောင့်ကဲတင်ချင်းရှုံးသလားမရှုံးဘူးကဲတင်ချင်းမရှုံးဘူးဆိုပြီးတော့မှကြိုက်တယ်လို့အသက်ရှင်ဖို့ဟုတ်သလားမဟုတ်ဘူးခရီးရောက်ကြကောင်းကြည့်ပေးပါစေအာမင်ကဲတင်ချင်းဆိုတဲ့ຢာကူလေအတစ်လို့ဖို့လိုက်စစ်တစ်ခုလို့ဂိုင်ပြီးတော့မှကြိုက်တယ်လို့အသက်ရှင်ဖို့မဟုတ်ပြောအဲ့ဒီတော့ကြည့်တော့ဒီမှာလေးမကြီးသေးဘူးနော်လေးမဘလို့ရှိတယ်ဆိုလို့ရှိရင်ယုံကြည်သူတဲ့ဖယားစကားနားမထောင်ရင်ဖယားတခင်ကဆုံးမဘာလို့လဲဆုံးမတုတ်တန်37ထဲမှာတွေ့ရတယ်ဖယားကဆုံးမကြည့်ကဲတင်ချင်းရှုံးသလားမရှုံးဘူးကဲတင်ချင်းတော့မရှုံးဘူးယုံကြည်သူတွေကြိုက်တယ်လို့အသက်ရှင်လာပြီဆိုလို့ရှိရင်ဆုံးရှုံးတဲ့အရာလေးတွေရှိနံပါတ်1ဘာရှုံးတယ်လဲဆိုတော့ဖယားသခင်စီကပိတ်တဟာယဆုံးရှုံးတယ်မဆုံးရှုံးတာလေဒီမှာတော့ဘုရားကြောင့်မဘာလို့လဲဒီမှာကတော်စံမှုဆိုတဲ့ဖယားသားသမီးတစ်ချက်မပြတ်ပြတ်သလားမပြတ်ဘူးဒါပေမဲ့ဘာပြတ်တယ်လဲဆိုတော့မိတ္တဟာယဘာပြတ်တယ်လဲမိတ္တဟာယဖြစ်တယ်အကြည့်ရှိတယ်လေတရေလူသောခါလို့ဆိုတော်မူမီတေဤအသက်တာတွင်သင်လံပြမှုမီဟာလေလုယာအာမင်ဖယားသခင်ကလေသူ့ရဲ့သားသမီးတွေနဲ့အမြဲတမ်းစကားပြောချင်တဲ့ဖယားအာမင်အမြဲတမ်းမိတ္တဟာယဖွဲ့ချင်တဲ့ဖယားရောက်တဲ့ကောင်းကြီးပေးပါစေအာမင်ကျွန်တော်ကညအေးပြီးတော့မှမနဲ့ဆုံးထားမနေ့ကအိတ်လို့ကောင်းလိုက်တာတရေမှမလို့ဆယ်နာရီထိလို့အိတ်တယ်အဲ့ရမကြည့်နိုင်ဘူးလားတခါမှစုမတောင်းတဲ့ယုံကြည်သူမိတ္တဟာယမရှိတဲ့ယုံကြည်သူတတိထားပြောလိုက်တယ်တဲ့ဥစ္စာလာတယ်ဆရာစုတောင်းပြီးအခုတလို့လေးကျွန်တော်တို့မိသားစုကဖယားနဲ့အယံဝင်းနေတော့ကြောင့်ပြန်နီးစပ်ဖို့ရန်ပြောလားဖယားကကျွန်တော်တို့ထားခဲ့ပြီးတော့မှအိုလရှင်ကိုသွားတဲ့ဖယားလက်ကဆွန်းကိုလည်းသွားတဲ့ဖယားမဟုတ်ကျွန်တော်တို့နဲ့အမြဲတမ်းအတူပါရှိသောအေမနွေလာဖယားအာမင်
哈利路亚，这多了，他开的了，他开的了，有嘞。Saya aku terlori, ada tak ayah cakap lu aji tojau, jangan sugi pun yang sudah bima, cakap telah bagi, bine shuri si bilang boleh, bine shuri bilang boleh terita, begitu ya, kecil. Lelai nam taya lai cek dulu attention lai nam taya lai cek dulu attention lai nam taya lai cek tojau ba cek tua tele suro mai tahaya cek cek tua le ba tele mai tahaya cek tua tojau atada chau ka tua atada ba tele chau ka tua ro shin la wa lo chi shi la ba shi bu shin la wa lo chi shi tu ada dah masuk lawan lawan je, yang tak cuma sih. Yang lain kasih kau jibi bas. Amen. Dapat jet basau shom belesuro, dan shinau ino biasa kami kaya sensio. Dapat jet basau shom belesuro, bautat ini awak ni sensio. Ada basau shom balik? Bautat ini awak ni cih, dah cuci awak tinodi. Tinodi, loka i, ali, tinodi, loka i, sa, cija i. Yang baca syekh kau ni bas. Amin. Cenderung ko bayang ji tuli ka ji chin atin, cenderung atin payah yang boleh ditui jawab. Amin. Haleluya. Amin. Tadi kau san ni kan cenderung jasa. Yesus bermasih tele melu sih, nak cakap kat jauh terjadi. Kau ini, ji, pihak pasien aku ji jauh terjadi, macam ya. Yesus bermasih lu melu sih, nak ji jauh ya. Jauh ya tak? Jauh ya tak? Nak ji macam ni, mai mau tak macam ya. Jauh jago tak macam ya. Hari mana? Yang jahat tak maku macam, ku bima tak maku macam, tak temia tak maku macam. Jadi dia tinodi, lokai, adi, tinodi, lokai, sa, cijai. Yang dah cakap kau ini mas. Amin. Oktat, aku cina. Yang cina tu biar, yang cina ni aku baca. Tu ye kena tuala chen, ye thai chen, jos ko chen, oh cila, lu sini, yong citi ni, bayong citi ni tu. Tapi tu balik nak kena tu rosi ni, baca ni dah les lo, lewa kare suai tu rosi. Masih ni le, lewa kare. Aku nak wira bermacam, cina oh tercana dengan tuai bisu sia. Suai culi wei kemi no. Locally, udah nelici karai ni, so bila macam tu macam Australia tu orang masuk sini, di makai oh dah suka adik, cek ni, dah suai tu ni, karai semua sini bukan takut, dipet takut, gua guli ibu mata, di rumah Bangladesh bos ni tu. Saya satu kau tu aku di dua tempat kita cuci, mana sota super tahu, locally ube, tu di rumah abah. Yang jali ikan karai ni lembah. Tengok siapa tu, hey, kita kerja apa? Ni luar cari karai tu apa nama? Siaru wale, karai ni surah deh. Yesus karai tu tua cina. Yesus karai luar thama, cina belum aja tahu dia mana. Aku cina luar thara karai, Yesus karai mahal luar. Tu nama ati kene dan dia karai. Maka dah Yesus karai ada dia karai lah. Tenlu thara Yesus karai ada dia karai tidak kau cakap karai no karai ni, dia karai sila sire. Bahasa Islam ni. Nama dia pasien no, we no biasa kami tahaya social ni. Nama dia kejian ni, nama dia konten ni, awak ni social lah, social. Doa boleh awak ni tak dapat. Awak ni sudah bersih.
number 2ဘာဆုံးရှုံးတယ်လဲဆိုတော့ကဲတင်ချင်းဝမ်းမြောက်ခြင်းဆုံးရှုံးချင်းလို့ကြတော့ခပ်တော့ဘာလို့ခေါ်လဲခပ်တော့ခုနကကျွန်တော်ပြောပြီးကဲတင်ချင်းဝမ်းမြောက်ခြင်းကြည်လားအဲ့လိုရှိဝမ်းမြောက်ခြင်းရှိသေးလားပမာလို့ကြတော့ရှစ်ခေါက်ချုံမျက်နှာဘာမျက်နှာရှူပုတ်ကျွန်တော်ပြောမယ်တော့တိတ်ရှူပုတ်နဲ့ရှူပုတ်လို့ရှိလေရုပ်ဆိုးတယ်အသက်ဟိုးတယ်အမြဲတမ်းကြုံစမ်းအသက်ဟိုသွားဟာလေလုယာအာမင်တာရှူပုတ်လို့ရှိအကျော်ချင်တဲ့ဘုံကျုပ်ဝမ်းမြောက်လို့ရှိပြန်ပြေးသွားတယ် relax ဖြစ်တယ်နော်ပြန်ပြေးသွားတယ်အကျော်ပြန်လျှော့သွားတယ်အဲ့ဒါအမြဲတမ်းသိတယ်ရောက်လာချက်ကောင်းကြည့်ပြီးကြည်စမ်းလေးပြောတော့တယ်ကျွန်တော်သူ့ကိုဘသူကနေပြီးတော့အသက်50လောက်ချင်ကြည်လာလို့29လောက်ချင်ရတယ်အချေလို့ပြုံးနေတာရှုံးတဲ့တန်ပါမပြုံးတဲ့အချိန်မရှိအချေစုလို့ကျွန်တော်တန်လို့ကျေးဇူးတော့မချင်ဘူးလားမချင်ဘူးလားချင်လို့လားဒီလိုက်တဲ့လူထွက်တော့ကြည့်ထွက်တော့ကြည့်စမ်းမပြောဘူးလားရှမ်းလို့ကြည့်ရှမ်းလို့ပါကျွန်တော်တရားဝရမကြည့်ပြီးတော့ပြန်ပြောတစ်ချက်တူကြည့်ရင်မြင့်မြတ်တယ်သူဟိုအော်စလိုရီနည်းနည်းရောက်လာကျွန်တော်လေးသူတကယ်ပြောတာ35နှစ်လို့ထင်တယ်48ဘယ်လောက်ကျေးဇူးကိုခံစားတယ်လဲအကျထွေပါအခုထဲဒီထိုးနေလကောခတ်တီကျွန်တော်ကြည့်ပြောကျွန်တော်ရကြည့်တယ်ထွေးလို့ကျေးဇူးတော့မချင်ပါဘူးလားငါရတဲ့တုန်းကကျွန်တော်သူ့ကိုစမ်းစာသိခဲ့တာကြည့်စမ်းထွေးပါတဲ့သူကဘိုးဘိုးနေပြီအော်လို့ပါကြည့်စမ်းစကားသားမပြောတာပြောနေတယ်မပြောဘူးလားမပြောဘူးလားကြည့်စမ်းနေအောင်လို့ပါတော့လေဟာလေလုယာအာမင်မဆုံးရှုံးကလည်းကြဲတင်ခြင်းဝမ်းမြောက်ခြင်းဆုံးရှုံးသောကြောင့်ယုံကြည်သူများကြိုက်တယ်လို့အသက်မရှိပါနဲ့ဖခင်ကိုကြောက်ရွံ့ခြင်းအသက်တမ်းမှာအသက်ရှင်ဟာလေလုယာဖခင်စကားနားထောင်ဖခင်ကောင်းချီးပြီအာမင်ရောက်လိုက်ဖခင်ကောင်းချီးပြီပါစေနံပါတ်၄ဘာဖြစ်တယ်လဲဆိုတော့ဖခင်ဆုံးမခြင်းခံရတယ်အဆုံးမခြင်းခံရတယ်လဲဆိုရအောင်ယောဘဝတ္ထုအခန်းကြီး33ပိုက်ရဲ့ဆက်ကြီးတကြိမ်မမြုပ်တော်မူ၏လူမရိပ်မိဖြင့်နှစ်ကြိမ်မမြုပ်တော်မူ၏လူမရိပ်မိဖြင့်အဲ့ရပေါ်မှာလဲစေ၍သူဤနာကိုကျေချေဖွင့်တော်မူ၏ကတိပေါ်မရောက်ခင်အောင်ထားရဟာလေလုယာအာမင်ကြိုက်တယ်လို့အသက်ရှင်ဖခင်ဆုံးမခြင်းလာတယ်ဘာလာလဲကြည့်တော့ဖခင်ဆုံးမခြင်းမရှိတဲ့ခရိယန်သည်ဖခင်သားအစစ်မဟုတ်လို့ဘာမှလို့ကြတော့မင်းဦးမင်းလို့သားတယ်ဟာကလို့ကြတော့လက်ဖာဖခင်သားစဖခင်သားတမီအစစ်ဒီလေဖခင်စကားနားမထောင်ခဲ့ခြင်းကျေးဇူးတော်ကာလမှာကျွန်တော်တို့ဂျန်မခတ်ဘူးဖခင်ကဆုံးပါတယ်ဘာကြောင့်ဆုံးမတာအဲ့ဒီအဖြစ်ထဲမှာအမြဲတမ်းအသက်မရှိဖို့ရကျွန်တော်တို့ဖခင်တန်ခေါ်ဆုံးပါတယ်ဆုံးမတဲ့ဒီအမှုရှိတယ်ဟာလေလုယာအာမင်တစ်ချိန်တတိပေးတယ်လူမရိပ်ပြီးနှစ်ချိန်ရတယ်အဲ့ဒါမရိပ်ပြီးတော့ရင်တဲ့အဲ့ရပေါ်မှာဘယ်ပေါ်မှာလဲကတိပေါ်မှာဘယ်ပေါ်မှာလဲလဲစီပြီးတော့မှာတဲ့သူဤနာကိုကြဲကြဲဖွင့်တယ်တဲ့ဘာကိုဖွင့်တယ်လဲကတိပေါ်မှာအေးသိပြီလားဘိုးလုံးတင်တော့တာကတိပေါ်နေပြီးတော့နောင်တမျက်ရည်တစ်စက်သွားမလို့ကတိပေါ်မရောက်ခင်နောင်တနဲ့ရပါဟာလေလုယာနောင်တနဲ့ရကျွန်တော်တတ်သိတယ်ကျွန်တော်တို့အသင်းတော်မှာပုဂ္ဂိုလ်တယောက်ရှိကြပြားကြောင့်လာခဲ့တော့ကျွန်တော်ပြောလို့ရှိရင်ဟုတ်ကဲ့ဆရာကျွန်တော်လာပါမယ်တင်းနေပေါ်လာကျွန်တော်ပြေးဘာဖြစ်လို့လဲကျွန်တော်မေးတော့သူမပွင့်လေဆရာကျွန်တော်မလာချင်လို့မပြောဘဲနဲ့
ချင်းတောက်နာတယ်ကောင်းနာတယ်အကျိုးနာတယ်ဖြစ်နာတယ်စပင်းနာတယ်တက်သေးနာတယ်ဘို့တော့အိုးအကြောင်းပြမနာတဲ့အကြောင်းမပြနဲ့လိုက်ဆိုရအောင်လူသည်နှုတ်ရသည်ကိုစားရလိမ့်ဟာလေလုယာအာမင်။ဘာလဲနှုတ်ရည်ကိုစားရမယ်။ကောင်းမနာပဲနဲ့ကောင်းတာတဲ့အမျက်တန့်ဝင်မခံနဲ့အဲ့ဒီဥစ္စာရောက်လာမယ်။ဘိုက်မနာပဲနဲ့ဘိုက်တာတဲ့အမျက်တန့်ပြောနေရောက်လာမယ်။နှုတ်အတီးစားရတယ်။ကြပြောရအောင်တော်ရဲ့အထက်အခါကြီးဆက်လေးအပိုက်ရဲ့28တင်းသည်တို့အားဆင့်ဆိုရမည်မှာငါထာဝရဘုရားသည်အသက်ရှင်တော်မူသည်ဖြစ်၍သင်တို့သည်ငါကိုကြားစီလိုသောစကားအတိုင်းငါပြုပြီးကြည့်တော့မိသားစုကြီးဘုရားကိုကြားစီတယ်နေ့တိုင်းဘုရားတခင်ကြားတဲ့စကားကတည်းကအရာပဲအချို့ကအနုလက္ခဏာကြီးငါတို့မိသားစုကအစင်မပြေလို့ဆင်းရဲလို့ငါတို့မိသားစုကအကျွေးများလို့ဒါပဲဝင်ခံတယ်ဒါကြောင့်ဝင်ခံပြီးအတိုင်းနဲ့ရောက်လာတယ် positive အပေါင်းလက္ခဏာများများဝင်ခံအဲ့ဒီအရာရောက်လာတယ် hallelujah အာမင်နှုတ်အပြီးစားရတယ်ကျွန်တော်တော့ဆရာကျွန်တော်လေးခုတလုံးအမြဲတခါလားချစ်တော့ပါတယ်တခါလားချစ်တော့ပါတယ်ခဏနေတော့သူကစကားခဏနေတော့အိုးကရင်ပြင်းတဲ့စကြောင်းထုလဲထုကိုအဲ့ဒါမှခြေရင်းမိုင်းပေါ့နော်ခြေရင်းမိုင်းမိတော့ခြေတော့တစ်ထက်ပြတ်သွားမင်္ဂလာတို့စစ်ဆိုးရင်ပါတစ်နှစ်နေတယ်ပြန်ရောက်လာတော့ကြိုက်တော့နေရောက်အတင်းတော်ထဲမှာတက်ပြီးခံဆရာကဘုရားကြောင်းလာပါလို့ခေါ်တိုင်းကျွန်တော်အရင်စိတ်ဆိုးတယ်ငါတို့ဝန်ထမ်းဆိုတာကစနေတနင်္ဂနွေမှာနားရတာနားတဲ့ချိန်မှာအေးစိတ်နေမယ်ဘုရားကြောင်းသွားမှလားအိမ်မနေရင်တော့မှကျမ်းစာဖတ်လို့ရတယ်ဘုရားကိုချီးမွမ်းလို့ရတယ်သွားဆရာလို့သိလားဆိုခံယူတယ်နံပါတ်1တိုးထင်းဒီခရစ်တော်မမြင်နိုင်တော့မြင်နိုင်တဲ့တိုးထင်းသေးဥစ္စာကိုငါစီမှာအကြိမ်ကြိမ်လာပြီးမဲ့သူ့ကိုငါဆိုကားဖြစ်ကျွန်တော်မနာတဲ့ဥစ္စာကိုနာတယ်လို့အမြဲတမ်းပြောတော့ကြကျွန်တော်တဲ့ဝေခံသည့်အတိုင်းတဲ့သူကတသိခဏတော့ခြေတော့တစ်ခက်တက်သွားပြီဒီချိန်မှာအာရပါရဖျားကိုချင်းမိုးချင်တယ်မချင်းမိုးနိုင်တော့ဘူးယုံကြည်သူများဖျားကအချိန်ပေးတဲ့အချိန်မှာမိသားစုလိုက်ဖျားကိုချင်းမိုးဖို့ရဟာလေလုယာဖျားဆုံးပါတယ်ဘာကြောင့်လဲချင်းဘာကြောင့်လဲဆုံးမချစ်အမျိုးမျိုးရှိတယ်ဖယားချစ်လို့ဆုံးမတာရောက်တိုင်းချက်ကောင်းကြည့်ပေးပါစေအာမင်ဖယားကကျွန်တော်ကိုချစ်လို့ဆုံးမတာကြိုက်တယ်လို့အသက်ရှင်ပြီးတော့မှငါတို့ဖယားမဆုံးမဘူးတော့အတုမယူနဲ့ဖယားသားအစစ်မဟုတ်တော့ကြောင့်မဆုံးမဘူးမင်းဦးမင်းလွတ်သားဖြစ်တော့ကြောင့်မဆုံးမဘူးဖယားသားအစစ်ဆုံးမချစ်တယ်ဘောပေါက်လာဟုတ်တယ်နောက်ကျွန်တော်ပြန်ပြောမယ်ကျွန်တော်ငယ်တော့ကဖြာကြောင်းသွားတယ်နင်တို့ငယ်သေးတယ်ဖြာကြောင်းမသွားကြနဲ့နင်တို့ငယ်တဲ့အရွယ်မှာတဲ့ပညာရှင်နောက်ဥစ္စာရှာနောက်မှတရားရှာပါတဲ့ဘယ်ကအယူဝါဒလည်းမသိဘလို့ပဲပြောပြမရဘူးသူကသူ့ဘောတကယ်ဖြစ်ပြီးသူကပြောတယ်နောက်ဆုံးပိတ်မှာအဖေရ casting ဖြစ်လာအဆိုင်ကစားဖြစ်လာအဲ့ရကိုလည်းငါသာနင်တို့ကြတဲ့ချင်းပြောတဲ့ဥစ္စာဘောရတဲ့ပြောတဲ့ဥစ္စာကိုလည်းရှင်းလင်းပြန်သိချင်တယ်တဲ့ဒါကြောင့်ဆရာကြီးခေါ်ပေးပါဆိုပြီးတော့မှဒိုင်းနဲ့ဆရာတစ်ပါးကျွန်တော်နေအဖေကသူ့ကိုကြည့်ပြီးတော့မှသူလာမယ်မှန်းသိတော့ဒိုင်းဆရာလာမယ်မှန်းသိတော့ဒိုင်းရလည်းငါ့ကိုကျန်းစာတင်ပေးရမယ်လူမျိုးရေးရမှာအထင်သေးချင်ရှိအင်္ဂလိပ်ဒီကကျွန်တော်တို့ဘာမှဆိုရှင်ကြည့်ကိုမဆိုင်တာမလေးရှားပို့ဆိုအော်ရမြန်မာအော်ရကယူမဆိုင် passport ကိုမြင်ပြီးဆိုရင်ဟိုတဖက်ကိုကျွန်တော်သွားအိုက်ဟုတ်လား
မြန်မာ passport ကိုမြန်မာနဲ့ကယူကိုမဆိုင်တာသူများတွေဝင်နေဂျပန်တွေကိုရီးယားတွေအယားပါရဝင်နေမလေးရှားမှာမြန်မာဆိုလို့ရှိရင်လည်းခဏလေးလေလည်းမပါတလားရှောမနီပါတလားဟိုခေါ်လည်းထားပါတလားအမျိုးမျိုးမေးချင်တယ်မြန်မာဘာမာကလေးချင်းပူပါမကလေးမဆိုင်အရင်တော့ဆိုရှင်ချင်းပုံချင်းထဲမှာတော့လေမြောက်ပိုင်းဒီကတောင်ပိုင်းဒီမဆိုင်ဘူးဟုတ်လားမဟုတ်လားဟုတ်ကျွန်တော်တို့ရိုးတုံဒီရလေထားပါတော့ဟိုးဒိုက်ဖက်ကိုလေမတူရဒိုက်ဖက်ကိုလေဂယုပြန်မဆိုင်ချင်ဘူးရှိလားမရှိလားရှိတယ်ဒါရနေပြီးတော့မှချမ်းသာလာတင်ပေးရမယ်အဖေအဲ့လိုမဟုတ်အဖေဘယ်တော့မှမားဒိုက်ကပဲတင်တင်မတူကပဲတင်တင်ဇိုးတုံကပဲတင်တင်ဖရားစကားဟာလေလုယာဖရားစကားမှတ်ဖို့ရည်ကြီးနောက်တစ်ချက်ကောင်းကြည့်ပေးပါစေငါတို့ဟာခတ်မဟုတ်ရင်ငါတို့တိတိမဟုတ်ရင်ငါတို့မတူပီမဟုတ်ရင်ငါတို့မင်းနဲ့မဟုတ်ရင်စသဖြင့်တဲ့လူအသက်ရှင်တတ်ကြတယ်လူမျိုးကြီးအဲ့ဒါတတိထားဖရားစကားပဲဖြစ်ဟာလေလုယာအာမင်မန်တော်ဖရားစကားစစ်မှန်တော်ဖရားစကားဆိုရှင်တွားနာတော့ခတ်ယူတဲ့တဲ့မှာအကျိုးရှိလိမ့်မယ်ညဘက်ထက်ကောင်းကြည့်ပြီးပါစေဟာမတူလာပြီဆိုလို့ရှိရင်လှူရှားသလားမမေးဟာခါလာပြီလှူရှားသလားမမေးနဲ့ဖလမ်းလာပြီလှူရှားသလားမမေးနဲ့ဇိုးတော်လာပြီလှူရှားသလားမမေးနဲ့တခြားလူလိုလာလို့ရှိရင်တိတ်မလှူရှားလူမျိုးမဆိုအဓိကဘယ်သူပဲလာသူဟောတဲ့တရားတွေစစ်မှန်တော့နှုတ်ကပတ်တော်ဖြစ်ပါစေအာမင်နှုတ်ကပတ်တော်ကလည်းလူပြောင်းလဲစေဟာလေလုယာလူမျိုးရေးကလူကိုမပြောင်းလဲစေအသင်းတော်ကလူကိုမပြောင်းလဲစေမိကြဆရာဘယ်အသင်းတော်ကလည်းမေးလိုက်တယ်ဆရာတဲ့မှာကျမ်းစာကြောင်းတက်လဲဘွဲကိုယူတယ်ဘွဲယူချင်းမယူချင်းကျမ်းစာကလေးတက်ချင်းမတက်ချင်းမဆိုင်ဘူးဟာလေလုယာအသင်းတော်မဆိုင်ဘူးသူဟောတဲ့တရားဒီစစ်မှန်တော့နှုတ်ကပတ်တော်ဟောက်ခြင်းလည်းအဲ့ဒါရေးကြည့်အချို့က PhD တာယူရလေနှုတ်ကပတ်တော်မှမဟောနိုင်ငံရေးလူမျိုးပဲဟောတော့ကျမ်းမာရေးပဲဟောတော့နှုတ်ကပတ်တော်မှမဟောလဲဆိုရအောင်ငါရှိတော်သူမိဒီကကြားပါစေအခုခက်မှာတော့နည်းနည်းလေးခက်ပြီးတော့လဲဆိုရအောင်နှစ်ပေါက်ရှိတော်သူမိဒီကနှစ်ပေါက်ရှိတော်သူမိဒီကကြားပါစေနားတော့ဘုံရှိတယ်ဟုတ်တယ်မလားငါနှစ်ပေါက်ရှိတယ်မရှိဘူးဆိုလိုက်ရှိသေးတယ်ပြောရအောင်နှစ်ပေါက်ရှိတော်သူမိဒီကနှစ်ပေါက်ရှိတော်သူမိဒီကကြားပါစေအဲ့ဒါအဖေလေးနားထောင်တော့လုံးဝစိတ်ချမှုရပါတယ်ငါသားအရင်တော့ကလေငါစိတ်ချမှုတကယ်မရဘူးတဲ့ဇဝေဆိုပါဖြစ်တယ်အခုတကယ်ရသွားပြီဟာလေလုယာအာမင်မကြဘူးခေါ်တော်မူခြင်းခံရတော့ကျွန်တော်လည်းကြည်တယ်ဘာကြောင့်လဲပြောင်းလဲပြီးတော့မှခေါ်တော်မူခြင်းခံရတော့ကြောင့်ကျွန်တော်ပြန်ပြောမယ်သာသမီများဖယားသားဖြစ်ပြီးဆိုရင်လေကြိုက်တယ်လို့ပြောရှိတယ်ဖယားဆုံးမခြင်းခံရတယ်ဆုံးမခြင်းအစစ်စစ်ရှိတယ်ဆိုရအောင်တကယ်မိတ်မြတ်တော်မူလူမရိပ်ပြီးရင်တကယ်မိတ်မြတ်တော်မူ၏လူမရိပ်ပြီးရင်အဲ့ရပေါ်မှာလဲစီ၍လဲပြောင်းစီ၍သူ၏နာကိုကျဲဖွင့်တော်မူ၏တော်ဝိမာလည်းကလေးပေါ်မှာလဲခလို့ရတယ်တော်ဝိမာလည်းဆေးရုံမရှိလားရှိတယ်မြန်မာပြည်မှာလည်းအဲ့ရပေါ်မှာလဲလို့မရဘူးလားလဲစီနိုင်တဲ့ဖရာတတိထားအဲ့ရပေါ်မရောက်ခင်တောင်တရ